မြန်မာနိုင်ငံတွင်ခေတ်သစ်နီးကျပထမဦးဆုံးအထွေထွေရွေးကောက်ပွဲသည်1922ခုနှစ်တွင်ကျင်းပခဲ့ပြီးဤရွေးကောက်ပွဲသည်ဗြိတိရှကိုလိုနီခေတ်1923ခုနှစ်မှစတင်အုပ်ချုပ်မိဒါယာကီအုပ်ချုပ်ရေးစနစ်အတွက်ဥပဒေပြုကောင်စီဝင်များကိုရွေးချယ်ရန်ရည်ရွယ်ပြီးပြုလုပ်ခဲ့ခြင်းဖြစ်ပါတယ်။နောက်ခံသမိုင်းမှာ1919ခုနှစ်တွင်ရန်ကုန်တက္ကသိုလ်ကျောင်းသားများဖြစ်ကြသည့်ဥပကျံဥပသံဥပအောင်ရန်ကုန်တက္ကသိုလ် DCBA သို့မဟုတ်တက္ကသိုလ်ကျောင်းသားများအသင်းတို့သည်တက္ကသိုလ် Act ဥပဒေကိုစန့်ကျင်ရေးနှင့်ကိုလိုနီစနစ်ပြုပြင်ပြောင်းလဲရေးအတွက်တက်ကြွစွာလှုပ်ရှားခဲ့ကြပါတယ်။ထိုလှုပ်ရှားမှုများသည်ဗြိတိရှအစိုးရထံမှဒါယာကီအုပ်ချုပ်ရေးကိုရရှိရန်ဖိအားပေးခဲ့ပြီးနောက်ဆုံး1921ခုနှစ်တွင်ဒါယာကီဥပဒေပြဋ္ဌာန်း၍ရွေးကောက်ပွဲကျင်းပရန်စီစဉ်ခဲ့ပါတယ်။ရွေးကောက်ပွဲအချက်လက်များကျင်းပသည့်နှစ်1922ခုနှစ်ထိနိုဝင်ဘာလမှဒီဇင်ဘာလအတွင်းမဲဆွယ်စည်းရုံးခဲ့ကြပြီးရွေးကောက်သည့်အဖွဲ့ဒါယာကီလွတ်တော်ဥပဒေပြုကောင်စီ၏အမတ်နေရာအချို့အတွက်မဲပေးခွင့်ကိုကန့်သတ်ထားပြီးအချို့သောစီမီခံမဲဆန္ဒရှင်စနစ်ဖြင့်ကန့်သတ်ထားသောအခွင့်အရေးပေးဆောင်သူပညာတတ်သူများကိုသာမဲပေးခွင့်ပြုခဲ့ပါတယ်။ရွေးကောက်သည့်နယ်မြေများမှာဗမာပြည်မှနှင့်ရခိုင်ပြည်နယ်အတွင်းသာရွေးကောက်ပွဲကျင်းပခဲ့ပြီးတောင်တန်းဒေသများတွင်တော်လှန်ပုန်ကန်မှုများရှိခဲ့ပြီးကျင်းပနိုင်ခြင်းမရှိခဲ့ပါ။ပထမဆုံးခေတ်သစ်ရွေးကောက်ပွဲမြန်မာသမိုင်းတွင်ခေတ်သစ်နီးကျပထမဆုံးရွေးကောက်ပွဲဖြစ်မှတ်တမ်းဝင်ခဲ့ပြီးအမျိုးသမီးများကိုပထမဆုံးအကြိမ်မဲပေးခွင့်ပေးခဲ့သည့်ဒါယာကီစနစ်ဖြစ်ခဲ့ပါတယ်။ရွေးကောက်ပွဲတွင်ဥပကျံဥပသံဥပအောင်အပါဝင်ကျောင်းသားခေါင်းဆောင်ဟောင်းများအားအနိုင်ရရှိခဲ့ကြပြီးဒါယာကီစနစ်၏ရွေးကောက်ပွဲဟာလည်းကန့်သတ်ချက်များစွာနဲ့ထင်ရှိနေပြီးဤစနစ်တွင်ပညာရေးကျန်းမာရေးကျေးလက်ဒေသဖွံ့ဖြိုးရေးကဲ့သို့သောဌာနများကိုရွေးကောက်ခံဝန်ကြီးများအားခန့်အပ်အုပ်ချုပ်စေခဲ့တော်လဲအရေးကြီးသည့်ဌာနများဥပမာဗန္ဒာရေးနှင့်ကာကွယ်ရေးဌာနတို့ကိုဗြိတိရှအုပ်ချုပ်ရေးကဆက်လက်ကင်တွယ်ထိန်းချုပ်ခဲ့ပါတယ်။ရွေးကောက်ပွဲ၏အရေးပါမှုမြန်မာနိုင်ငံတွင်ပထမဆုံးပါလီမန်ဒီမိုကရေစီအတွေ့အကြုံကိုပေးခဲ့ပြီးနောက်ပိုင်းတွင်ကလုံဦးစောဒေါက်တာဗမော်စသည့်နိုင်ငံရေးခေါင်းဆောင်များပေါ်ထွန်းလာရန်အုတ်မြစ်ချပေးခဲ့ခြင်းသာဖြစ်ပါတယ်။1936ခုနှစ်ဒုတိယအကြိမ်ရွေးကောက်ပွဲတွင်ဆရာဆန်ဦးဆောင်သောတောင်သူလယ်သမားရေးပေါ်ပေါက်လာခဲ့ပါတယ်။ဒါယာကီစနစ်၏အားနည်းချက်များကြောင့်နောက်ပိုင်းတွင်အိန္ဒိယမှခွဲထွက်ခဲ့ပြီး1938ခုနှစ်တွင်ဖဆဖလာအဖွဲ့ချုပ်ပေါ်ပေါက်လာကလွတ်လပ်ရေးကြိုးပမ်းမှုများပိုမိုအားကောင်းလာခဲ့ပါတယ်။1922ခုနှစ်ရွေးကောက်ပွဲသည်ကိုလိုနီခေတ်ပထမဆုံးရွေးကောက်ပွဲဖြစ်မှတ်တမ်းဝင်ခဲ့ပြီးမြန်မာနိုင်ငံရေးတွင်ရွေးကောက်ပွဲစနစ်၏အစကိုပြသခဲ့ပြီးသို့သောဤရွေးကောက်ပွဲသည်အပြည့်အဝဒီမိုကရေစီရေးစနစ်မဟုတ်ဘဲဗြိတိရှတို့၏ကန့်သတ်ချုပ်ချယ်မှုများအောက်တွင်သာကျင်းမြောင်းသောကိုစားပြုစနစ်တစ်ခုသာဖြစ်ခဲ့ပါတယ်။1919ခုနှစ်မှစ၍နှစ်တရာကျော်ယနေ့2026ခုနှစ်ထိအပြည့်အဝဒီမိုကရေစီလွတ်လပ်ခွင့်များကိုယနေ့တိုင်ထိကြိုးပမ်းမှုများဟာမြန်မာနိုင်ငံတွင်အောင်မြင်မှုမရရှိခဲ့ခြင်းဖြစ်ပါတယ်။ကျွန်ုပ်၏တင်ဆက်မှုကိုဤနေရာမှာပဲနှိဂုံချုပ်အပ်ပါတယ်။တစုံတရာအမှားများရှိရင်ခွင့်လွှတ်ပေးပါလို့မေတ္တာရက်ခံချင်ပါတယ်။